This meeting is the secret garden. The secret. Chapter 2 Mary in Yorkshire. တက်တူရပါလေတဲ့ Mary Mary in Yorkshire ဆိုတော့ Yorkshire တူတူလေးပြည်နယ်မှာပေါ့နော်အဲ့ data မှာအဲ့ data ရောက်နေတဲ့ Mary ရဲ့ဘဝဖြစ်မှာပေါ့ Mary in Yorkshire နော်ဒီတန်ပိုတော့ကျဲတယ်နော်မိုက်တော့မိုက်တယ် They arrived at a very large old house. They arrived at a very large old house ဘယ်ကိုရောက်သွားလဲ What OG ထဲကိုရောက်သွား OG စီကိုရောက်သွားပြီ arrive at နော် arrive နာမှာ at It looked dark and unfriendly. It looked dark and unfriendly it ကဘာကိုပြောလဲ အိမ်ယူသွားတာ အဲ့ရသူ့ကြည့်ရတာဘယ်လိုလဲ dark and unfriendly မဲမှောင်ပြီးတော့ နင်းထွေးမရှိဘူးပေါ့နော်အိမ်ရတစ်ခါလေကြာတွေးပြီးတော့တချို့အိမ်လေးတွေကသွားလိုက်နေချင်းစရာအဲ့လိုမျိုးလေနော်ဆိုတော့ unfriendly From the outside, okay ဘယ်ကနေကြည့်ရင်လဲ from the outside အပြင်ကနေကြည့်ရတဲ့လောက်ကတော့အဲ့အတွဲလေးအမတို့ခိုင်းမှတ်သွားလို့ရနော်ဟော from the outside အပြင်ကနေကြည့်ရတဲ့လောက်ကတော့နော် okay အဲ့လိုပုံပေါက်နေတယ်ပေါ့ inside, Mary looked around the big shadowy hall. နော် inside အိမ်ထဲမှာကျတော့ तू อ่ะ Mary looked around နော် तू လှည့်ပတ်ကြည့်တယ်ဘာလဲ the big shadowy hall shadowy ဆိုတာဘာလဲ SHADOW shadow ဆိုတာကြောင့် shadow ဆိုတာအရိပ်လေနော်အဲ့နောက်မှာ y ထပ်လိုက်တယ် shadowy ဆိုတာအဲ့လိုဘယ်လိုပြောမလဲအရိပ်ကျနေတာဆိုတော့လေဟိုမှာမဲမဲတွေပေါ့ကွာ ဩ နော်ဆိုတော့ Speech mode off. ဘယ်လိုပြောမလဲအိမ်ထဲမှာလည်းမှောင်နေရပဲပေါ့အရိပ်တွေကြာနေရဆိုတာလေ shadowy hall ဆိုတော့ light ဟိုလင်းလင်းရှင်းရှင်းမရှိဘူးပေါ့ကွာနော်အဲ့လိုမျိုး And felt very small and lost. and သူဘယ်လိုခံစားရလဲ felt very small and lost အိမ်ကြီးထဲမှာအဲ့မှာသူတယောက်တည်းဆိုတေးသေးလေးနဲ့ သူကကလေးဆိုသူကသူအဲ့လိုဟိုပါဘောနော် ever lost ပျောက်ဆုံးတယ်လို့ခံစားနေရတယ်အဲ့အကြီးလေနော်ဆို ဟုတ်တယ် ဆိုတော့သူစိတ်ထဲမှာအားငယ်တာပေါ့နော် small ဆိုတော့လေအဲ့လိုမျိုးနော်အထင်မ small နဲ့ဟလား so They went straight upstairs. they went straight upstairs one straight ဆိုလုံးဝတန်းတက်သွားတာ လေးလေးအလူငါးလန့်တက်တာ သူကအပေါ်ထက်သူတို့ကအပေါ်ထက်ကိုတန်းတက်သွားတယ်အိမ်ကိုရောက်ပြီးချင်းရောလေ they went straight upstairs ပုံမှန်ဆိုတော့ they went upstairs ပဲဒီနေရာမှာ straight ကအမဟုတ် right လို့ပဲ emphasis လုပ်တဲ့အနေနဲ့ထည့်ထားတာနော် they went straight upstairs Mary was shown to a room where there was a warm fire. Mary was shown to a room သူကအခန်းတစ်ခန်းကိုကြာချင်းခံရတယ်ဆိုတော့သူအခန်းတစ်ခန်းကိုခေါ်သွားတယ် Mary was shown to a room နော်အဲ့ room မှာပါရှိနေလေ where there was warm fire ဟိုမီမီးဖိုပေါ့နော်နွေးနွေးထွေးထွေးရှိတဲ့မီးဖိုလေးရှိနေတယ် And food on the table. and food on the table on the table တဲ့ စားစရာလည်းအဆက်တဲ့မိုက်တယ်နော် This is your room, said Mrs. Medlock. This is your room said Mrs. Medlock ဒါနေနေရမယ့်အခန်းပဲ ဒါနေနေရမယ့်အခန်းပဲ Go to bed when you've had some supper. go to bed when you had some supper နော်ဆိုအဲ့ရဝင်ပါဗာပြီးရင်လေ when you have some supper SUPPR supper ညလဲစားနော် SUPPR ညလဲစားစားပြန်တယ်အဲ့ရဝင်တော့သူတို့အရန်တော့ကြာနေပြီနော် And remember, you must stay in your room. and remember နော်ပြင်မှတ်ထားပေါ့နော်ဒီမှာတတိယပါစားမှတ်ထားနော် you must stay in your room ဗာလဲအခန်းထဲမှာပဲအများဆုံးနေရမယ် ညခုနေရမယ် နေချင်လားယင် နေချင်မဟုတ်ဘူး နော် Mr. Craven doesn't want you to wander all over the house. No, Mr. Craven doesn't want you to wander all over the house. No, Mr. Craven 啥不对嘞？妈咪啦，你无理不呢？doesn't want you. No，你这路没写事情，把来 wander。WAND 呀 wander 啥的，你嘛少多了。我们 WOND 呀 wander 个底前面啦 ，WAND 呀 wander 啥少多了。喏，但我们少多事情嘞，all over the house。အိမ်ထဲမှာဟိုသွားကြည့်သွားတာမျိုး ရှောက်သွားစီချင်ဘူး အိမ်ထဲမှာဟိုသွားကြည့်သွားလောက်တာမျိုးသူမကြိုက်ဘူးတဲ့
When Mary woke up the next morning, When Mary woke up the next morning, she saw a young Oh. servant girl she saw a young servant girl. အော် Mm. အစီခံငယ်လေးတယောက်တွေ့တယ် ကမလေးတယောက်တွေ့တယ်နော်အိန္ဒိယသူ servant ကိုမှတ်မိသေးလားဘာတူလဲ ခမလာ ခမလာ cleaning the fireplace. Okay အဲ့ဟာဘာလုပ်နေလဲ cleaning the cleaning the fireplace fireplace မိဖို့ရှင်းနေတာ မြို့ဆိုပြားတွေထုတ်ပါညာနေမှာပေါ့နော်ဆိုအဲ့ခက်ကဆို The room seemed dark and rather strange. The room seemed dark and rather strange ဟိုအခန်းကြည့်ရတာမှောင်ပြီးတော့ rather strange RATH yeah rather ဆိုတော်တော်လေးလို့ပြောတာနော်အဲ့ဒါလေးတစ်ချက်မှတ်ထားပြီ rather strange တော်တော်လေးလဲအဲ့လိုထူးဆန်းဆန်းကြီးပေါ့နော်ပုံမှန်မဟုတ်လို့ပဲ with pictures of dogs and horses. ဘာတွေနဲ့လဲ with pictures of dogs and horses ဘာပုံနေနဲ့လဲ ဟိုကဘာလဲခွေးတွေမြင်းတွေပုံနေ မြင်းပုံနေ မြင်းပုံနေနဲ့ နော် and ladies on the walls. ပြီးမကသေးဘူး and ladies နော် ladies ပုံနေရဘယ်ပေါ်မှာလဲအဲ့ pictures တွေက on the wall on the wall နေရ နေရာပေါ်မှာ It was not a child's room at all. It was not a child's room at all ဘာပြောလဲ အဲ့ကလေးတည်းအဲ့အခန်းထဲမှာတဲ့ကလေးတယောက်မှမပါဘူးပေါ့ ဆိုတော့ it was not a child's room at all ဒါကလေးခန်းနဲ့လုံးဝမတူဘူးကလေးခန်းကလေးတရားအခန်းလုံးဝကိုမဟုတ်ဘူးဆိုတော့ကလေးလေးအခန်းလေးဆိုလေ like ဗကြီးကားလေးသိရမလားလို့လေ ဟုတ်ကစားစရာလေးပါ နော်ကစားစရာလေးအဲ့လိုမျိုးပေါ့နော်သူငကိုနေခဲ့အခန်းလည်းအဲ့လိုဖြစ်မှာပေါ့ဒီနေရာမှာ it was not a child's room at all ဒီမှာခွေးပုံနေမြင်းပုံနေပြီး ladies ပုံနေနဲ့လေနော်ကလေးခန်းမဟုတ်ဘူးတဲ့ From the window, she could not see any trees. From the window she could see many trees right သူ No, any tree. no Any she tree. could not see No. any tree နော် Any တ tree. ပင်းမှမမြင်ရဘူး or houses, only wild land. နော် or houses အိမ်တွေကိုလည်းမမြင်ရသူဘာပဲမြင်ရလဲ only wild land white land မြေလွတ်မြေရိုင်းတွေပေါ့နော် မြေရိုင်းတွေမြင်ရတယ် မြေရိုင်းတွေပဲမြင်ရတယ် which looked like a kind of purple sea. နော်အဲ့မြေရိုင်းက which looked like တူနေတယ်နော်ဘာနဲ့တူနေလဲ a kind of အဲ့လိုပုံစံမျိုးဘယ်လိုပုံစံမျိုးလဲ purple sea PURPLE purple ဆိုဘာလဲ Hey, ခရမ်းရောင် SEAC ဆိုတော့ခရမ်းရောင်ပင်လေ နော်မြေကလည်းဘယ်လိုအရောင်ထွက်နေလဲမသိဘူးနော် purple sea ကြည့်လိုက်လို့ရှင်လို့မိုင်းပြပြရနေမှာပေါ့ purple sea နဲ့တူနေတယ်တဲ့အဲ့ခုနက wild land ကြီးကနော်ဒီလိုမြေရိုင်းကြီးက Who are you? She asked the servant coldly. Who are you? She asked the servant coldly. နော် warmly လား coldly လား coldly so it is နော်နင်ဘယ်သူလဲဟုတ်တယ် Who are you ဒီခံလေးကိုမေးလိုက်တယ် သူကျန်တိုင်းပဲပေါ့နော် Martha, miss. ဘာလဲတဲ့သူနာမည်က Martha ပေါ့ Martha miss Martha ဟုတ် miss ဟာကြတော့ Mary ခေါ်လိုက်တာ Martha ပါ miss ပေါ့နော် Martha ပါရှင်ပေါ့နော် Answered the girl with a smile. Okay မမလေးပေါ့နော် very good and ဘာလဲ said the girl with a smile လားနော် so အဲ့ကောင်မလေးက with my ဟုတ်တယ် နော် with a smile ပြုံး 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 ပြုံးလေးနဲ့ ပြောတယ် ပြောလိုက်တယ်နော် Martha ပါရှင်မမလေး And what's that outside? and what's that outside နော်ဘာလဲလား what's that outside အပြင်ဟာရဘာကြီးလဲ what that outside နော် Mary continued. That's Mary, yes, the I made it. moor. that's the moor ဘာလဲမမီလားမနေ့က moor ပြောတယ် လေ အဲ moor ပေါ့နော် how do you spell it မမီလား M O O R move not M O O R moor okay Smiled Martha. smiled Martha Do you like it? you like it ကြိုက်လားနော် ကြိုက်လား မမလေးကြိုက်ပါသလား No, replied Mary immediately. no replied Mary ချက်ချင်း don't ပဲ sign it လား not immediately I hate it. ဘာလဲတဲ့ ဘာလို့မဟုတ် အဲ့ဒါကိုမုန်းတယ်
That's because you don't know it. That's because နော် that's because မမလေးကဘာလို့မကြိုက်တာလဲဆိုတော့ you don't know it နော်သူ့ကိုမသိသေးလို့ပါအဲ့ဒါကိုမသိလို့ပါမသိလို့မကြိုက်တာပါ You will like it. I love it. you will like it မမလေးကြိုက်လာမှာပါနော်မာတာပြောတယ် ကြိုက်တယ် သူကကြတော့ I love it ကျမတို့နော် Love it. ကြိုက်တယ် love it နော်အတန်လေးဆက်သွားရနော်နာကြ Love it love it Love it. It's lovely in spring and summer. it's lovely in spring and summer ဘာပြောလဲ ဟောຫນွေဦးနဲ့ຫນွေရသည်များမှာဒါဒီဟာချစ်စရာကောင်းတယ် ချစ်စရာကောင်းတယ်မွာကြီးကနော် When there are flowers. အဲ့အချိန်မှာဘာနေရှိနေလဲ when အဲ့အချိန်မှာ ပန်းတွေ there are ရှိတယ် flowers Wonder flower It always smells so sweet. it always smells so sweet အများတန်းဘာဖြစ်နေလဲ အဲ့နေရာလေအရန်ကိုနှွေးနေ ဝေး တယ် နေရပဲနော် more okay The air's so fresh. the air is so fresh ဆိုတော့ the air ဒီ is ရလည်းလက်ဆက်နေတာပဲ ဒီကလည်းအရင်လက်ဆက်လောကတောထဲလေတောခေါင်ခေါင်လေးဆိုတော့အဲ့လိုပြောမှာနော်ဆိုတော့ And the birds sing so beautifully. and the birds sing so beautifully ငှက်တွေကလည်းတဲ့တတရရနဲ့ ဒါ ဒီ လေး နေ့ တ ကျေး ချင်း ဇူး ဆို နေ ကြ ပါတ တယ်အမလေးသူပြောမှာပဲနော်သွားကြည့်ချက်လိုက်ဟလား okay I never want to leave the moor. I never want to leave the moor နော်ဒါမှသာပဲဆက်ပြောတာ လုံးဝမလို့ခြင်း မဟုတ် leave I never want to leave the moor ငါတော့ဒီနေရာနဲ့ဘယ်မှမသွားချင်ဘူး အော်ထွက်မသွားခြင်း မ ဘူး ခွဲ လေး သွား သွား ချ ချ င် င် ဘူးပေါ့နော် leave Mary was feeling very bad-tempered. Mary was feeling very bad tempered နော်ထထချင်းမှဖြစ်နေတယ် Thank you. ဒေါသကြီးထွက်နေတယ် You're a strange servant. you are a strange servant နင်ကတော်တော်ထူးဆန်းတဲ့ စိတ်ခံမဲ့စိတ်ခံမဲ့ စီမံနဲ့ She said. In India, we don't have conversations with servants. in India we don't have Oh, no, well, man, I do know conversations about with it. servants နော် အိန္ဒိယမှာဆိုရင်တဲ့ငါတို့စားပတ်နဲ့အဲ့လိုပြန်လဲ စ စ ကား ကား တော့ တော့ မ မရှိ ပြောဘူး ဘူးဘူးတဲ့ နော် မာနကြီးကလေးလေးရ Give orders, and they obey. we give orders and they obey ငါတော့အမိတ်ပေးတယ်သူတို့ကလိုက်နာရတယ်ဒါပဲရှိတယ် နာခံတယ်ဒါပဲပေါ့ဒီလိုကြီးစကားပြောမနေဘူးပေါ့okay And that's that. and that's that ဒါဆိုဒါပဲ ဒါဆိုဒါပဲ and that's that ရှင်းတယ်နော်အဲ့ phrase လေးတဲ့အခါယူတာနော်ဒါဆိုဒါပဲနော်ဟလာ ဟေးပြန်မပြောနဲ့ and that's that နော် okay shut up ဘာသာပိတ်ထား that's that ဒါဆိုဒါပဲဟုတ်လား Martha did not seem to mind Mary's crossness. mothers did not seem to mind mind Mary's crossness နော် Mary ရဲ့အဲ့လိုမကြေမချမ်းဖြစ်မှုကိုတဲ့ mother စိတ်ခုလား မခုပါဘူး မခုเนาะဒီမှာ did not seem to mind ဆိုမှာစိတ်ခုတယ်လို့ယူလို့ရတယ်အဲ့မှာ verb အနေနဲ့ဆင်ပေါ့စိတ်ကိုလေနော် verb အနေနဲ့ဆိုစိတ်ခုတယ်သူ့ကြည့်ရတာစိတ်ခုပုံမပေါက်ဘူးတဲ့เนาะတော်တော်သဘောကောင်းမဲ့ပုံနေဟလား so like me ပေါ့ဟလား okay I know. I talk too much. I know I talk too much အာမသူစကားအများကြီးပြောမိရော ကျွန်မသိပါပြီကျွန်မအစကားအရင်ပြောပြီးသွားပြီ ပြောမိပါ เนาะ ပြီ She laughed. she laughed yeah လိုက်တယ် ရေးရဲ Going to be my servant? are you going to be my servant နော်နေငါအစိခံဖြစ်မှာလားနော် are you going to be my servant နေငါအစိခံလုပ်မှာလား Asked Mary. ask Mary Well, not really. well not really အဲ့လိုတော့လည်းမဟုတ်ပါဘူး not really not really okay I work for Mrs. Medlock. I work for Mrs. Medlock သူကဘယ်သူအတွက်အလုပ်လုပ်တာလဲ midlock Mrs. Medlock Mrs. Medlock ဆိုတာဘယ်သူလဲမမီလား ဟိုအေးသူ့လာခေါ်တဲ့သူလေ housekeeper ဟုတ်တယ် အိမ်တော်ထိန်ဟုတ်တယ်နော် အင် housekeeper တော်ထိန်ရတယ်အင်တော်ထိန်သူ့လာခေါ်တဲ့သူ I'm going to clean your room.
I'm going to clean your room သူကဘာလုပ်ပေးမှာလဲခန်းတန်း မ ရှ င်း င်း အခန်းကိုတန်းရှင်းလုပ်ရမယ် and bring you your food. and bring you your food ဘာယူလာပေးမလဲတဲ့ မင်းကစားတာယူ စားစာတွေယူလာမယ် နော် But you won't need a servant except for those things. but you won't need servants နော်အစိတ်ခံနေလို့မဟုတ်ပါဘူး except for those things အဲ့ဒါတွေကလွဲ ဒီအရာ လို့ တွေကလွဲလို့ နော် except ရဲ့နောက်မှာ for လိုက်တယ်အဲ့ဒါလေးသတိထားပြပါနော် preposition except for နော် except for those things အဲ့ဒါတွေအတွက်ကလွဲလို့ကျန်တာအတွက်အစိတ်ခံလို့မဟုတ်ဘူးနော်ဒီမှာဒါပြောတယ် But who's going to dress me? but who's going to dress me အဲ့ဒါငါ့ကိုဘယ်သူဝတ်စားနေစင်ရပြမှာရော ဘယ်သူအဝတ်စားဆင်ပေးမှာလဲငါအဝတ်ဘယ်သူလဲပေးမှာလဲနော် အေးပါလေး Martha stopped cleaning. mother stopped cleaning ဘာဖြစ်သွားလဲ ရက်လိုက်တယ်တန်းရှင်းမလုပ်တော့ဘူး ရက်လိုက် ရှင်းတာရက်လိုက်တယ် And stared at Mary. and stared at Mary stares ဆိုတာဘာလို့တာလဲမနေ့ကလည်းပြောပြီး S T A R ဟို E လေး stare စိုက်ကြည့်လိုက်တာလေ ငေးကြည့်လိုက်တာเนาะစိုက်ပြီးတော့ငေးကြည့်လိုက်တာ stare at Mary เนาะလုပ်နေတာရက်ပြီးတော့သူငေးကြည့်လိုက်တယ် The cannot dress the sun? ဘာလဲကြားလိုက်လား the cannot dress the sun အဲ့လိုလားเนาะဆိုတော့ okay သူအဲ့လိုပြောလိုက်တယ် She asked, shocked. she asked เนาะသူမေးလိုက်တယ်ဘယ်လိုဖြစ်လဲ shocked เนาะ shock ရတာအရန်ကိုအော်သွားပြီးတော့လေအဲ့ခုနကမေးခွန်းမေးပြလိုက်တာเนาะဆိုတော့ What do you mean? I don't understand your language. ပြောပြီးသူလဲเนาะ what do you mean I don't understand your language เนาะ Oh, I forgot. We all speak the Yorkshire dialect here. Oh, I forgot. ကျမမေ့သွားလို့ပါเนาะ We all speak the Yorkshire dialect here. Dialogue မဟုတ် sorry dialect เนาะဒီမှာကငါတို့ကဘာပြောကြလဲဆိုတော့ Yorkshire data ဟုတ်ဆို Yorkshire data က dialect အဲ့ဒီစလုံးလေးမှတ်ထားပေးပါ D I A L E C T dialect ဆိုတာကဒီတိယစကားပြီလားအမတို့ဆိုရင်လဲကွာပြောတာတော့မြန်မာစကားပဲဒါပေမဲ့ဝဲတယ်ဟုတ်အဲ့လိုမျိုးလေ ဟုတ် ဒီဖက်မှာဆိုအဲ့လိုလူမျိုးခြားပြီးတော့ဝဲသွားတဲ့ဟာမျိုးပေါ့အဲ့ data အလိုက်ပြောတဲ့ဟာမျိုးဆို data စကားနော်ဆိုတော့သူတို့စီမှာဗာပြောလဲ Yorkshire dialect ဆိုတာဒီ data စကားကိုပြောတာမို့လို့နော် okay လက် But of course, you don't understand that. but of course you don't understand that မမလေးကတော့ပြန်နားလည်ပါမလဲနော် okay ဟုတ်တယ်ဗော I meant to say, can't you put on your own clothes? I meant to say ကျမပြောချင်တာဒီလိုပါ Can you put on your own clothes put on ဆိုတာဗာလဲ phrasal verb နော်ဒီမှာတစ်ခါလေး ဝတ်စင်လား ဝတ်တာ ဝတ်စင် Can you put on နော်မမလေးကမဝတ်တတ်ဘူးလား your own clothes ကိုယ့်အဝတ်ကိုမဝတ်တတ်ဘူးလား မတက်ဘူးလား Of course not. Of course not ဘယ်လိုဝတ်တတ်မှာလဲ My servant always used to dress me. My servants always used to dress me ငါရဲ့အစီခံကငါ့ကိုဝတ်ပေးနေကြ ဒီနေရာမှာ used to နဲ့သုံးစားဆိုအခုဝတ်ပေးသေးလားမဝတ်ပေးတော့ no longer do it နော် okay သိသွားပြီကိုဟုတ်လား Well, I think you should learn to dress yourself. Well I think you should learn to dress yourself ကိုဝတ်တာကိုဝတ်နိုင်အောင်လို့တင်ယူတင်တယ်လို့ငါထင်တယ် တင်ယူထားတဲ့နဲ့ကိုယ့်ကိုဝတ်တက်အောင်လုပ်ထားတဲ့နဲ့ My mother always says, My mother always says ကျမအမေဆိုရင်အများအားပြောတယ်နော် people should be able to take care of themselves. People should be able to take care of themselves လူတိုင်းဟာတဲ့ကိုဂယူးဆိုင်နိုင်အောင်လုပ်ရမယ်လို့ ဘယ်လိုပြောလဲကိုနိုင်အောင်လုပ်တဲ့နယ်ပေါ့နော်မြန်မာလိုပြန်အဲ့လိုပြောကြမလားနော်ကိုနိုင်နဲ့ခွာလား ဟုတ် နော်ကိုကိစ္စကိုလုပ်နိုင်တဲ့နယ်ပေါ့နော်အင်းပေါ့ ဟုတ် Even if they're rich and important. Even if ဒီလိုဖြစ်နေရင်တော့မဘယ်လိုလဲ they are rich and important rich and important နော်သူတို့ရချမ်းသာပြီးတော့အရေးပါတဲ့ပုံကိုယ်တွေဖြစ်နေရင်တော့မှကိုကိစ္စလေးတွေတော့ကိုလုပ်နိုင်တဲ့နယ်လို့ကျမအမေကတော့အများအားပြောတယ်ဘာသာပြောနေတာနော် ဟုတ် Little Miss Mary
was furious with Martha. Little Miss Mary was furious with Martha. Furious ဘာလဲ furious အရန်ဒေါသကြီးတာ very ရန်ဒေါသ angry ထွက်သွားတယ် very angry တော်တော်ဒေါသထွက်သွားတယ်ပေါ့နော်သူအလိုကြီးပြောတော့ It's different in India, where I come from. It's different in India where I came from နော်ငါလာခဲ့အိန္ဒိယ ငါ နဲ့ လာ တော့ ခဲ့အိန္ဒိယနဲ့တော့တော်တော်ခြားတာပဲ okay You don't know anything about India. you don't know anything about India နော် အိန္ဒိယအကြောင်းကိုနင်ဘာမှမသိ ဘာမှမ ဘူး သိဘူး Or about servants. Or about anything. or about servants အစိတ်ခံနေအကြောင်းလည်းနေမသိ or about anything ဘာဆိုဘာမှနေမသိပါဘူး ဘာမှမသိဘူး သူကသွားပြီးတော့နော် တော့ငါ့ကို okay You. ဟာ She could not explain what she meant. no you so rush she could not explain what she meant သူဆိုလိုချင်တာ သူ သူ မ ပြော ပြောချ လို့ င်တဲ့ ထွက် စကား လား တော့သူမပြောပြနိုင် မ တော့ ပြော ဘူး ထွက်ဘူးနော် Suddenly, she felt very confused and lonely. suddenly she felt very confused and lonely ဟမ် နော် ဟိုပါပေါ့ ရုပ်တ စိ ရက် တ် ဆို ရှုပ်ပြီးတော့ စိတ်ရှုပ် ကြီး ပြီး ကြံ တော့ သွားတာပေါ့ အထီးကျန်သွား ကြီးကြံသွားတယ် ဖြစ်လဲဖြစ်နိုင်တယ်ခလေးကသူ့အမေဖေတွေမလွမ်းဘူးဆိုပေမဲ့အဲ့ effect ကတော့ရှိမှာပဲလေဟုတ်တယ်နော်ဒီတက်လုံးကြည့်လို့ဘယ်လိုပြောမလဲ ဟုတ်တယ်ဟုတ်တယ်အဲ့လိုလုပ်ပြီးနေကြအောင်မ ချ လုပ် မ်းချ ဘူး မ်းသာ တော့ သာနေလာခဲ့တဲ့ကလေးလေးဆိုတော့ She threw herself down on the bed. she threw herself down on the bed နော်သူမကိုသူမ threw ပြစ်လိုက်တယ်ဆိုတော့ပြစ်လဲလိုက်တယ်အဲ့အလုံးလေးဆိုတော့နော် I threw myself down on the bed အဲ့လိုနော်ငါအဲ့ရတဲ့ပြစ်လဲလိုက်တယ်ဟာလားနော်ပြစ်လဲချင်နေနော် And started crying wildly. သူဘာလို့လဲ started crying wildly W I L D L Y တက်တဲ့ထန်ထန်ကိုကြွေးတာပေါ့နော် ဟုတ် Now, don't cry like that. ဘာလဲတဲ့ ဒီလိုမငိုပါနဲ့ အဲ့လိုမငိုပါနဲ့မမလေးရယ် Martha said gently. Mother said သူကရိုင်းဆိုင်ပြောလား rudely လား မဟုတ် gently နော် gently ဆိုဘယ်ရလာလဲဒီလားရယ် gentle ကနော် okay gentle နော် gentle ladies and gentlemen ဟာလားနော် ဟုတ် ဘာလို့ gentle ladies ဆိုမပြောဘူးနော် ladies and gentlemen အေးပါဆက်သွားကြအောင် I'm very sorry. You're right. I'm very sorry နော်ကျွန်မဝမ်းနေပါတယ် you are right နော်မမလေးမှန်ပါတယ် I don't know anything about anything. နော် I don't know anything about anything ကဲကောင်းရော ကျမတကယ်ဘာဆိုဘာမှမသိတာပါ အဲ့ phrase နော် I don't know anything about anything about anything မိုက်တယ်နော်အဲ့ phrase တွေခါဆွဲသွားနော် Please stop crying, miss. please stop crying miss နော်မငိုပါ ဒီ တော့ မှာရက်လိုက်ပါတော့ miss ဟိုပါနဲ့မမလေး She sounded kind and friendly. she sounded kind and friendly နော်သူ့အတန်လေးကဘယ်လိုလဲ ကျင်းနာနာနဲ့ ကျင်ကျင်နာနာနဲ့ friendly ပေါ်ပေါ်ရွယ်ရွယ်လေး ပြောတယ် And Mary began to feel better. and Mary began to feel better အဲ့လေပူပြီးသက်သာသွားတာပေါ့ သူစိတ်တက်တာရသွားတာပေါ့နော် And soon stopped crying. and so stopped crying သိမကြခင်ပါလေငိုတာ မ ရက် ကြခင် သွား မှာပဲငိုတာရက်သွားတယ် Martha went on talking as she finished her cleaning. Mother went on talking Mother ဆက်ပြီးတော့စကားပြောနေတယ်ဘာလုပ်နေနဲ့လဲ as she finished work cleaning เนาะတန်ရှင်းလုပ်ပြီးတဲ့အချိန်သူစကားတွတ်နဲ့ပြောနေတာဖြစ်မှာ Mother เนาะ But Mary looked out of the window. but Mary looked out of the window เนาะဟိုကပြောချင်ပြောတယ်သူကလည်းပြည့်ဟောကြည့်နေเนาะ In a bored way. ဘယ်လိုနီးနဲ့လဲ in a bored way เนาะပြင်းရင်ပြင်းတွဲနေ ပြင်း ပေါ့ ပြင်းပြင်းတွဲနေပေါ့ เนาะ okay in a bored way And pretended not to listen. and pretended not to listen အမေเนาะ နားထောင်နေရပဲတကယ်တော့ ဆောင်းပြီးတော့နားထောင်မနေ နားမထောင်နဲ့နားမထောင်ရအောင်ဆောင်ပြီးတော့ နားမထောင်ချင်အောင်ဆောင်နေရသမီး pretended not to listen နားမထောင်ချအောင်ဆောင်ပြီးတော့တကယ်နား တော့ ထောင်နေရ ဟ ပါ န်ဆောင်နေတယ်ဘယ်လိုဟန်ဆောင်နေလဲ not to listen နားမထောင်တဲ့ပုံမျိုးချိုးနေအမှန်တော့သူနားတော့ထောင်နေ နားထောင်နေတာပဲ ကြည့်လိုက်တော့ဂရုမစိုက်ဘူးပေါ့ကွာသိရမလားနော်အဲစားမန်ရွှဲနေတာဂရုမစိုက်ဘူးပေါ့ပုံကနော် okay I've got 11 brothers and sisters.
ပါတယ် I've got 11 brothers and sisters ဟုတ်တယ် နော်ဆိုတော့ငါမှာ ငါမှာ မညီမဘယ်နှစ်ယောက်ရှိလဲ17ယောက် 17ယောက်ရှိတယ် မိုက်တယ်နော် You know, miss, you know miss တိလား miss နော်ကျမမှာမောင်နှမ17ယောက်မှရှိတယ်ဒီကိုမောင်နှမ there's not much money in our house. there's not much money in our house သူတို့အိမ်မှာပတ်စံနေအများကြီးရှိလား မရှိပါဘူး ရှိပါဦး နော် And they all